Alamak, mingla ba. Tisa chane gani pyanle ju du lai ba de. Chano di ni ma myaw bi ma ga lo. Chano YouTube ma chano lo video tin ma so lo shin. Chano submit rate lou de ni bo no. Chou da li bo no. Submit rate lou de ni go chano di ni ma myaw bi ma phit ba de. Chano video YouTube ma tin ma so lo shin. Kha lai lo ma houd do ba ne bo no. Chano kha lai so lo shin chano di အဲ့ channel လေးကို subscribe လေးနှိပ်တာပြီကိုကျွန်တော် down ဆိုပါရစေကျော်ဒီ cartoon မလေး channel မှာဆိုလို့ရှိရင်ကျွန်တော်ဒီပုံပြင်လေးတွေပေါ့နော်ပုံပြင်လေးတွေပြီးတော့တရေ cartoon ဇာတ်လမ်းလေးတွေကျွန်တော်ပြီးတော့ကျွန်တော်ဒီမှာဒီ playlist ထဲမှာလည်းကျွန်တော် ghana live ပေါ့နော်ဒီအသံဇာတ်လမ်းတွေလည်းရှိပါတယ်အဲ့မှာမိမိတို့ကြက်နှစ်သက်ရာ ဇာတ်လမ်း လေးတွေ ပြီးတော့ cartoon ဇာတ်လမ်း လေးတွေ ပြီးတော့ cartoon ပုံပြင် လေးတွေကိုတွားရောက်ပြီးတော့ ကြည့်ရှုနိုင်ပါတယ်ကျွန်တော်ဒီကတ်တော့မလေးချန်နယ်ကိုကျွန်တော်ရှာမယ်ဆိုလို့ရှိရင်ကျွန်တော်ဒီအပေါ်နာပါเนาะဒီအပေါ်နာကဆက်ပေါ့မှာကျွန်တော်ကတ်တော့မလေးဆိုပြီးတော့ဒီနာမည်လေးပါเนาะအဲ့ဒီနာမည်လေးကိုရိုက်လိုက်ပါအဲ့ကတ်တော့မလေးဆိုတဲ့နာမည်လေးကိုရိုက်လိုက်တာ ਨੇ ကျွန်တော်ဒီလိုဂိုလေးနဲ့ဒီလိုဂိုလေးနဲ့ဒီနာမည်လေးကိုထိတ်ဆုံးမှတွေ့ရမှာဖြစ်ပါတယ် ကျွန်တော်ဒီနီးပညာလေးကိုကျွန်တော်ပြုလုပ်မှဖြစ်တဲ့အတွက်ကျွန်တော်ဘရာဝဇာထဲဝင်လို့ရပါဝင်ရမှာဖြစ်ပါတယ်အရင်တော့ကဆိုရင်တော့ကျွန်တော်ဘရာဝဇာထဲဝင်စရာမလိုဘဲねဒီ YouTube ไอคอนเลียนี่ပြီးတော့ကျွန်တော်ဒီဗီဒီယိုတွေကိုအပ်လုပ်လုပ်လို့ရပါတယ်အခုနောက်ပိုင်းမှာစနစ်တစ်တွေကိုပြောင်းလဲလိုက်တဲ့အတွက်ကျွန်တော်ဒီဘရာဝဇာတွေကနေပြီးတော့ကျွန်တော်သွားပြီးတော့ဖုန်းနဲ့တင်မယ်ဆိုရင်ဒီ Chrome browser တွေကနေပြီးတော့ကျွန်တော်ဒီနေရာကိုရောက်လာမယ်ဒီနေရာကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီဆာမျက်နှာကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော်ရဲ့ဒီစက်ခွင့်ကိုကျွန်တော်ဒီမှာ desktop ပုံစံဖြစ်နေဖို့လိုအပ်ပါတယ်တကယ်လို့အခုလိုမျိုးပေါ့နော်desktop ပုံစံမျိုးမဖြစ်သေးဘူးဆိုလို့ရှိရင်ကျွန်တော်ဒီအပေါ်နာကဒီအဆက်30ကိုနှိပ်လိုက်ပါဆက်30ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ desktop size ဆိုတဲ့ဒီနေရာလေးကိုနှိပ်မှန်ချက်လေးနှိပ်ထားပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်ဒီစာမျက်နှာမှာကျွန်တော်အခုလိုပုံစံမျိုးလေး desktop ပုံစံမျိုးလေး desktop size လေးပေါ့နော်အခုလိုမျိုးပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဗီဒီယိုတင်မှာဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုကိုအပ်လော့ဘယ်ကနေလော့ရမယ်ဆိုတော့ကျွန်တော်ဒီဖုန်းရဲ့ဒီအပေါ်နာပေါ့နော်အပေါ်တာပေါ့အဲ့နာမှာဒီဗီဒီယိုအိုင်ကွန်လေးပေါ့နော်အဲ့ဒီအိုင်ကွန်လေးရှိပါတယ်အဲ့ဒီအိုင်ကွန်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒီအိုင်ကွန်လေးကိုနှိပ်လိုက်တာနဲ့
video file တစ်ခုကိုတင်လိုက်ပါဒါတော့ဖုန်းနဲ့တင်တဲ့နေကိုကျွန်တော်ပြပေးတာဖြစ်ပါတယ်ဖုန်းနဲ့ပဲဖြစ်ဖြစ်ကွန်ပျူတာနဲ့ဖြစ်ဖြစ်အားလုံးပဲတင်တာတော့အတူတူပဲဖြစ်ပါတယ်ကျွန်တော်ကကွန်ပျူတာနဲ့ကျွန်တော်ကတင်ပြมาဖြစ်တဲ့အတွက်ကျွန်တော်ဒီနေရာကိုရောက်လာပြီဆိုပါတော့เนาะအဲ့ဒီကရောက်လာပြီဆိုရင်ကျွန်တော်ကြောင်ညာထည့်တဲ့နေရာမှာကျွန်တော်အဆင့်နေအများကြီးပေါ့เนาะအဆင့်နေအများကြီးရှိပါတယ်
အဲ့အဆင့်တွေကိုကျွန်တော်ရွေးချယ်ပြီးမှသာလေကျွန်တော်ညာထည့်ခွင့်ရမှာဖြစ်ပါတယ်ပြီးတော့ရှေ့ဆက်လို့ရမှာဖြစ်ပါတယ်ဒါကြောင့်မို့ language ဆိုတဲ့နေရာကိုတစ်ချက်နှိပ်လိုက်ပါပြီးတော့အဲ့ထိတ်နားနေရာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်အပေါ်နားကအဆင်းရောင်လေးပေါ့နော်အဲ့လိုလေးပြနေမှာဖြစ်ပါတယ်ဒါဆိုရင်တော့ညာရှင်တွေအတွက် baking wire ပေါ့နော်ဒါဆိုရင်နောက်တစ်ခုကိုကျွန်တော်ထပ်နှိပ်မယ်ပြီးရင်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်မယ်ပြီးတော့အဲ့လိုနှိပ်လိုက်တဲ့နေအပေါ်မှာအဲ့လိုစိမ့်စိမ့်လေးပေါ်နေမှာဖြစ်ပါတယ်ပြီးရင်နောက်တစ်ခုကိုလည်းအဲ့လိုမျိုးပဲပေါ့နော်နှိပ်လိုက်ပါနှိပ်ပြီးွားလို့ရှိရင်အဲ့နန်းဆိုတဲ့နေရာလေးကိုနှိပ်ပြီးထိတ်ကနေရာလေးတစ်ခုပဲနှိပ်လိုက်ပါဒါဆိုရင်အဲ့လိုမျိုးပေါ့နော်စိမ့်စိမ့်လေးတွေပေါ်နေမှာဖြစ်ပါတယ်အဲ့လိုစိမ့်စိမ့်လေးတွေပေါ်နေတယ်ဆိုရင်တော့ဒါကြောင့်ညာရှင်နေအားလုံးတော့ဘေးကင်းတယ်ပေါ့နော်ဘေးကင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ထိတ်ဆုံးဟာလေးကိုနှိပ်တာပြီးလို့အဲ့လိုစိမ့်စိမ့်လေးတွေပေါ်နေမှာဆိုလို့ရှိရင်ကျွန်တော်တို့ကြောင်ညာထည့်တဲ့အခါမှာကြောင်ညာရှင်တွေအတွက်ဘေးကင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ကြောင်ညာထည့်တဲ့နေရာမှာအဆင်ပြေမှာဖြစ်ပါတယ်ကျန်တဲ့အချက်တွေလည်းအဲ့လိုမျိုးပေါ့နော်နန်းဆိုတဲ့နေရာလေးကိုနှိပ်ပါပြီးွားလို့ရှိရင်အဲနန်းဆိုတဲ့နေရာလေးကိုနှိပ်ပါပြီးရင်ထိတ်ဆုံးအနေရာလေးကိုနှိပ်လိုက်ပါနော်နှိပ်လိုက်ရင်အဲ့လိုစိမ့်စိမ့်လေးပေါ်လာမယ်ပြီးွားရင်နောက်ဟာလေးကိုလည်းကျွန်တော်တို့အဲ့လိုမျိုးပဲပေါ့နော်အဲထိတ်ကဟာလေးကိုပဲနှိပ်လိုက်ပါဒါဆိုရင်အဲ့လိုမျိုးပေါ့နော်စိမ့်စိမ့်လေးတွေပေါ်လာမယ်ပြီးရင်ဒီနောက်တစ်ခုကိုလည်းပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့ဆက်ပြီးတော့အဲ့လိုမျိုးထိတ်ဆုံးဟာလေးတွေကိုပဲကျွန်တော်တို့နှိပ်ပြီးတော့ရှေ့ဆက်သွားမှာဖြစ်ပါတယ်ဒါကြောင့်မို့ကျန်တဲ့ဟာတွေလည်းကျွန်တော်တို့အဲ့လိုမျိုးပေါ့နော်နန်းဆိုတဲ့ဒီပနာအများလေးကိုနှိပ်ပြီးတော့ပါလီပေါ်လာရင်ထိတ်ဆုံးဟာလေးကိုနှိပ်မယ်ကျန်တာတွေကိုလည်းကျွန်တော်အဲ့လိုပဲလုပ်လိုက်မယ်ပေါ့နော်စာတန်းစင်းစင်းလေးနဲ့ Save for Area ဆိုတာကတော့ကျွမ်းကျင်ရှင်တွေအတွက်ဘေးကင်းတယ်လို့အဓိပ္ပာယ်ရပါတယ်ကျွန်တော်အခုလိုမျိုးစာတန်းစင်းစင်းလေးနဲ့ရွေးချယ်ပေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့မလုပ်ရမယ်ဆိုတော့ကျွန်တော်တို့ဒီဘက်ဘေးနားက submit rate ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်ပေးရမှာဖြစ်ပါတယ်။အဲ့နေရာလေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်အပေါ်မှာမြင်းတန်းလေးအဲ့လိုသွားနေမယ်။ပြီးသွားလို့ရှိရင်တော့ကျွန်တော်ဒီအောက်နာမှာရှိတဲ့ name ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ရှေ့ဆက်သွားမှာဖြစ်ပါတယ်။ပြီးလို့ရှိရင် name ကိုပဲထပ်ပြီးတော့နှိပ်လိုက်ပါအဘလေးပေါ်လိုက်အဲ့အောင်နာအဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါဘောတိုင်းပြီးရင်တော့ကျွန်တော်နှိပ်ဆိုတဲ့နေရာလေးကိုပဲနှိပ်လိုက်ပါဒီနေရာကိုရောက်လာပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာကျွန်တော် public နဲ့ယူမလားဗောနော်ဒါမှမဟုတ်ရင် unlink နဲ့ပဲကျွန်တော်ယူချင်မလားဗောနော်ယူချက်လို့ရပါတယ်ပြီးရင်တော့နှိပ်ကိုပဲကျွန်တော်နှိပ်ပြီးတော့ရှေ့ဆက်သွားမှာဖြစ်ပါတယ်ကျန်တဲ့စင်တွေကတော့လွယ်ကူသွားပြီဖြစ်တဲ့အတွက်ကျွန်တော်မပြတော့ပါဘူးကျွန်တော်ကဒီနေ့မှာ submit rate လောက်တဲ့နေပေါ့နော်ကျွန်ညာထည့်တဲ့နေရာမှာကျွန်တော်တို့ဒီအဆင့်တွေကိုကျွန်တော်ကြော်ပြီးတော့မှ submit လုပ်ပြီးတော့မှကျွန်တော်ရှေ့ဆက်မှာဖြစ်တဲ့အတွက်ဒီဆင့်လေးကိုကျွန်တော်ပြပေးခြင်းပဲဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ကိုဒီနေ့မှာဒီလောက်နဲ့ပဲရနာခွင့်ပြုပါ။နောက်နေ့မှာလည်းဤပညာအသစ်လေးတွေကိုတင်ဆက်ပေးဖို့မှဖြစ်တဲ့အတွက်ကျွန်တော်ဤပညာ channel လေးကို like share subscribe လေးတွေနှိပ်ထားပေးဖို့ကျွန်တော်တောင်းဆိုပါတယ်။ကျွန်တော်မိတ်ဆွေများအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။